ကောင်မလေးတယောက်ဟာကောင်းကင်အမြင့်မီတာ300ဘောကနေမတော်တဆပြုတ်ကျသွားခဲ့ပါတယ်သူမဟာစင်ပေါက်လေးရဲ့ခေါင်းပေါ်ကပူဝါကိုလမ်းဆွဲထားနိုင်ခဲ့ပေမဲ့ဘယ်ချိန်မှပြုတ်ကျသွားမလဲဆိုတာမသိနိုင်ပါဘူးအောက်ကကြည့်နေတဲ့ပရိသတ်တွေလည်းချွေးပြန်အောင်ထိတ်လန့်နေကြပေမဲ့ရက်ဆက်တက်တဲ့ပန်းချံပိုင်ရှင်ကတော့ပွဲကြည့်ကောင်းစေဖို့အတွက်ဘေးကင်းရေးပိုက်ကွန်ကိုကြိုတင်ဖယ်ရှားထားခဲ့ပါတယ်မကြခင်မှာပဲပူဝါဟာသူမရဲ့ကိုလေးချိန်ကိုမခံနိုင်ပဲပြတ်ထွက်သွားပြီးသူမဟာအောက်ကိုတဲ့ကြီးပြုတ်ကျလာပါတော့တယ်အဲ့ဒီနောက်ဆုံးချိန်မှာတော့အမျိုးသားလက်ထောက်တယောက်ကကျိုးတစ်ချောင်းလမ်းပစ်ပေးလိုက်လို့သူမဟာအသက်ဘေးကနေကံကောင်းထောက်မစွာလွတ်မြောက်သွားခဲ့ပါတယ်ဒါပေမဲ့စင်မြင့်ပေါ်မှာကျန်နေခဲ့တဲ့စင်ပေါက်လေးကတော့တကယ်ကိုအကြက်ရိုက်နေပါပြီ။ကူရမဲ့နေတဲ့ကလေးလေးတယောက်လိုပဲအပေါ်ကိုပြန်တက်ဖို့စူးစမ်းပေမဲ့မရခဲ့ပါဘူး။အားအင်တွေကုန်ခန်းလာတဲ့အခါမှာတော့စင်ပေါက်လေးဟာသူ့မိကိုအသေးအတန်လန့်ခေါ်ရှာပါတယ်။လောင်အိမ်ထဲမှာပိတ်လောင်ခံထားရတဲ့မိခင်စင်ကြီးကလည်းတားရဲ့အော်တန်ကိုကြားတဲ့အခါဘာမှမတတ်နိုင်ပဲလိုက်လံအော်ဟစ်နေုံပဲရှိပါတယ်။နောက်ဆုံးမှာတော့စင်ပေါက်လေးဟာအချိန်မထိန်နိုင်ပဲစင်ပေါ်ကနေပြုတ်ကျသွားပါတော့တယ်။အဲ့ဒီအချိန်မှာပဲလူတိုင်းအံ့ဩသွားရမယ့်အံ့ဖွယ်အမှုတစ်ခုဖြစ်လာပါတယ်။စင်ပေါက်လေးဟာသူ့ရဲ့နားရက်ကြီးတွေကိုခတ်ပြီးစတင်ပြန်တန်းပါတော့တယ်။သူဟာစက်ကက်ယုံထဲကနေပြန်ထွက်သွားပြီးသူ့မေရှိရာစီကိုဥတီသွားခဲ့ပါတယ်။ရက်ဆက်တဲ့ပိုင်ရှင်ကသူ့မေကိုတေမင်းကျွန်းစီကိုရောင်းချလိုက်ပြီဆိုတာသူသိနေခဲ့တာပါ။အမေကိုလွမ်းနေစိတ်နဲ့စင်ပေါက်လေးဟာ3ရက်နဲ့4ညတိုင်ပြန်တန်းခဲ့ပြီးနောက်ဆုံးမှာတော့လောင်အိမ်ထဲကအမေနဲ့ပြန်ဆုံခဲ့ပါတယ်။ဒါပေမဲ့ပျော်ရွှင်ရတဲ့အချိန်ကခဏလေးပါ။ပိုင်ရှင်နဲ့သူ့လူတွေရောက်လာပြီးသူတို့သားမိကိုပြန်ခွဲထုတ်သွားပြန်ပါတယ်။စင်ပေါက်လေးပြန်တန်းနိုင်တာကိုတည်သွားတဲ့ပိုင်ရှင်ဟာစီးပွားရေးအခွင့်အလမ်းအသစ်ကိုအနံ့ခံမိသွားပါတယ်။စင်ပေါက်လေးကိုသူ့အတွက်ငွေရှာပေးချင်လာအောင်မိခင်စင်ကြီးကိုတုတ်တင်ပစ်ဖို့အထိရက်ဆက်စွာဆုံးဖြတ်လိုက်ပါတယ်။ဒီသတင်းကိုကြားတဲ့စက်ကက်ယုံကကျင်နာတက်တဲ့သူတွေဟာစင်မကြီးကိုကယ်တင်ဖို့ဝိုင်းဝန်းကြံစီကြပါတယ်။စင်မကြီးကိုကားပေါ်တင်သွားတဲ့အချိန်မှာလူတိုင်းဟာတာဝန်ခွဲပြီးလှုပ်ရှားကြပါတယ်။ရေသူမလေးကလုံခြုံရေးတွေကိုအာယုံလွဲတဲ့အာတန်တဲ့လူကခြံစည်းရိုးကိုဆွဲဖွင့်တယ်မျက်လက်စရာကမိဖြတ်တယ်ကျွမ်းမမယ်လေးကတော့ကားကိုတောင်ငယ်ခိုးဝင်ပြီးတကားဖွင့်ပေးပါတယ်အားလုံးရဲ့ညီညွတ်မှုကြောင့်စင်မကြီးတင်လာတဲ့ကားကိုခိုးယူပြီးထွက်ပြေးနိုင်ခဲ့ပါတယ်အဲ့ဒီအချိန်မှာပဲစင်ပေါက်လေးဟာအချက်ပြမှုကိုမြင်နာနဲ့စက်ကက်ယုံထဲကနေပြန်ထွက်လာပြီးပန်းချံတကားမကြီးကိုဖွင့်ပေးဖို့ထိန်းချုပ်ရေးကန်းစီကိုသွားပါတယ်လမ်းမှာအနောက်ရှက်တွေကြုံရပေမဲ့စင်ပေါက်လေးဟာသူ့ရဲ့နာမောင်းတဲ့ခလုတ်ကိုအောင်မြင်အောင်ဆွဲချနိုင်ခဲ့လို့ကားကြီးဟာအချိန်မီအပြင်ကိုလွတ်သွားခဲ့ပါတယ်နောက်ဆုံးမှာစင်ပေါက်လေးဟာပန်းချံထဲကမီးတွေကိုအကုန်ပိတ်ပစ်လိုက်လို့ပိုင်ရှင်ကြီးတို့ဖွဲ့လိုက်မလာနိုင်အောင်လုပ်နိုင်ခဲ့ပါတယ်ဒေါသထွက်နေတဲ့ပိုင်ရှင်ကြီးဟာမီးပြန်ဖွင့်ဖို့စူးစမ်းရင်းဝါယာရှော့ဖြစ်ကပန်းချံတစ်ခုလုံးမီးလောင်သွားပါတော့တယ်ရှုပ်ရှက်ခတ်နေတဲ့ကြားထဲမှာပဲစင်ပေါက်လေးဟာသူ့သူငယ်ချင်းတွေနဲ့အတူလွတ်မြောက်သွားပြီးသူ့မေစီကိုပြန်သွားခဲ့ပါတယ်အားလုံးရဲ့ကူညီမှုနဲ့အတူမိခင်နဲ့သားမိဟာစင်အုပ်ကြီးစီကိုပြန်ရောက်သွားပြီးလွတ်လပ်ပျော်ရွှင်တဲ့ဘဝကိုပြန်လည်ပိုင်ဆိုင်သွားကြပါတော့တယ်